Kingdom Come Deliverance ကိုလုပ်တဲ့ Warhol Studios ကနေပြီးတော့ Lord of the Rings Universe တွေက Open World RPG တခုလုပ်နေပြီဆိုတာကတော့ official ဖြစ်သွားပြီ။ဒါကတော်တော်မိုက်နိုင်တဲ့ idea ပဲ။ဘာလို့လဲဆိုလို့ရှိရင် Warhol ဆိုတာက Kingdom Come game တွေစော့မှုတယ်ဆိုလို့ရှိရင်ဗျာ Open World ကြီးထဲမှာ player တယောက်ကိုပေါ့နော် realism နဲ့နေခိုင်းတဲ့ game studio မျိုးပေါ့နော်။ Kingdom Come မှာဆိုလို့ရှိရင်ကိုက hero ကြီးတကောင်လည်းမဟုတ်ဘူးเนาะ Henry ဆိုတဲ့တာမန်လူတယောက်ကနေစတာတိုက်မယ်ခိုက်မယ်ဆိုလို့ချင်းလွယ်ကူမနိုင်ဘူးစားရမယ်အေးရမယ်ဒဏ်ရာရင်ပြဿနာတက်မယ်လူတွေနဲ့စကားပြောတာ reputation တွေ armor တွေလက်နက်တွေအကုန်လုံးကဒီကဘာကြီးထဲမှာတကယ်ရှိနေတယ်လို့ခံစားရအောင်လုပ်ထားတာအဲ့ဒါလို့ studio ကနေပြီးတော့ Middle Earth နဲ့ပတ်သက်တဲ့ဟာကိုလုပ်မယ်ဆိုတော့ဗျာကျွန်တော်စိတ်ဝင်စားတာကကြတော့ဗျာ Aragon လိုမျိုး legendary character ကြီးကိုကစားမှလားဆိုတာတက် Middle Earth မှာတာမန် adventurer တယောက်နေခွင့်ရမလားဆိုတာပဲဥပမာဆိုလို့ရှိရင်ဗျာရှာရနဲ့အခုမှစထွက်လာတဲ့ Hobbit တကောင်လား Rohan ဘက်က soldier တယောက်လား Gondor ရဲ့ elite ranger တွေလားဒါမှမဟုတ်လို့ရှိရင် orc တွေ bandit တွေ wilderness တွေနဲ့ပြည့်နေတဲ့Middle Earth နဲ့မမြင်ရတဲ့နယ်မြေတွေကိုကျွန်တော်တို့ explore လုပ်ရမှာလား Warhorse ရဲ့အသာချက်က cinematic spectacle တွေမဟုတ်ဘူးသူတို့က world building နဲ့ immersion detail တွေကြာတာတွေကိုလုပ်ထားပေးတာပေါ့နော်အဲ့ဒါကြောင့်ဒီ game က Hero Model လိုမျိုး action power fantasy လိုမျိုးပဲမဟုတ်ပဲနဲ့ Kingdom Come Deliverance style နဲ့ Kingdom Come style နဲ့ပေါ့နော်အဲ့ဒီ Middle Earth မှာတကယ်ရှင်သန်ရတဲ့ RPG လိုမျိုးဖြစ်လာနိုင်တယ်ဆိုလို့ရှိရင်တော်တော်ကြီးကိုမိုက်မှာအခုထိတော့ release date မရှိသေးဘူး platform လည်းမပြောသေးဘူး gameplay ကိုလည်းမပြသေးဘူးဒါပေမဲ့ဒီ idea အနေနဲ့ဆိုလို့ရှိရင် RPG fan တွေအတွက်တော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတဲ့သတင်းပေါ့နော်ခင်ဗျားတို့ကဘယ်လို Middle Earth RPG မျိုးကိုလိုချင်လဲကိုက Ranger ဖြစ်ချင်လား Rohirrim Rider မြင်းစည်းတဲ့ကောင်မျိုးဖြစ်ချင်လားဒါမှမဟုတ်လို့ရှိရင် Hobbit နဲ့ Survival Mode ကိုတွားချင်လားအကုန်လုံးစော်ချင်လား comment လေးပေးထားခဲ့ပါ